Hello, welcome back everyone. RXC Technologies Basic Networking Tutorial 28, 27 မှာ hub အကြောင်းကိုကျွန်တော်တို့ပြောခဲ့တယ် hub ရဲ့ပြဿနာတွေကိုကျွန်တော်တို့တွေ့ခဲ့ပြီးပါပြီအဲ့တော့28မှာ hub ထပ်ပို့ hub ရဲ့ hub ထပ်ပို့ကောင်းတဲ့ device ကိုဖြစ်တဲ့ switch အကြောင်းကိုကျွန်တော်လေ့လာကြည့်အောင် Okay အဲ့တော့ switch ကဘယ်လိုပုံစံမျိုးရှိသလဲတိတ်မကွာဘူးတူတူပဲ hub ပုံစံမျိုးနဲ့အတူတူပဲဒါ switch ဥပမာဆိုရှင်ဒီမှာဆိုရင်ဒါ Cisco က switch device ပုံစံလေးတစ်ခုသူ့မှာကျွန်တော်ပြောခဲ့တဲ့ product and service ထဲမှာ switch ဆိုတာရှိတယ် Okay switch မှာသူ့အမျိုးအစားနဲ့သူ campus LAN မှာဆိုရင် access switch ရှိတယ် cool distribution ကိုသူ့ရဲ့ data center switch ရှိတယ် service provider သူ့နေရာနဲ့သူပေါ့ဟုတ်ပြီနော်ဥပမာဆိုရင်နောက်ထပ် brand အမျိုးအစား extreme network က switch တဲ့မျိုးရှိတယ် switch မှာကြည့်မယ်ဆိုရင်ဒီမှာ port တွေပါတယ် okay ဒီမှာ port တွေပါတယ်ဒါလည်း switch ပဲ okay အဲ့တော့ Juniper မှာဆိုလို့ရှိရင်လည်းဒါ Juniper switch အမျိုးအစားတွေဟုတ်ပြီနော် Arista နောက် brand တစ်ခုမျိုးအစား Arista နေထုတ်တဲ့ဒါ switch တွေ okay or ဒီမှာဆိုလို့ရှိရင်ဒီမှာကြည့်မယ်ဆိုလို့ရှိရင် Cisco မှာဆိုရင်သူ့ရဲ့ switch အမျိုးအစားမျိုးရှိတယ်သူ့ရဲ့ small business ကိုယ့်ရဲ့ business စီးပွားရေးလုပ်ငန်းပေါ်မှာမူတည်ပြီးမှဘယ်လို switch မျိုးသုံးမှာလဲဆိုပြီးတော့ခွဲခြားလို့ရတယ်ဥပမာဆိုရင် small business ဆိုလို့ရှိရင်ဒီလို switch မျိုးစားသုံးမယ် medium size business ဆိုတာမျိုးသုံးမယ် large စီးပွားရေးလုပ်ငန်း bank တွေပါလို့ရှိရင်ဒါမျိုး device switch မျိုးစားတွေသုံးမယ် data center ဆိုရင်ဘယ်လိုမျိုးတွေသုံးမယ်ဆိုပြီးတော့သူ့နေရာနဲ့သူ okayဒီမှာကြည့်မယ်ဆိုရင်ဒါ switch device model port ပေါင်း24 port ပါတယ် switch port ပေါင်းက24 port ပါတယ်ပေါ့နော် okay အဲ့တော့နောက်ဒီမှာထပ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဘာရှိမလဲဆိုလို့ရှိရင်okay အဲ့တော့ဟုတ်ပြီ switch က hub နဲ့ဘာကွာလဲဆိုလို့ရှိရင် switch မှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်သိရမှာပါလဲဆိုလို့ရှိရင် switch မှာသူ့ရဲ့ MAC address table ဆိုတာရှိတယ်ဟုတ်ပြီနော်အဲ့တော့ computer တစ်လုံးတိုင်းမှာ MAC address ဆိုတာရှိတယ်အဲ့တော့ဘယ်လိုကြည့်မလဲဆိုရင် terminal ဆိုပြီးတော့တွားပြီးလို့ရှိရင်ကျွန်တော်ဒီမှာ ifconfig လို့ရိုက်ထည့်လို့ရှိရင်သူ့မှာ MAC address ရှိတယ်ဒီမှာ48 bit ပေါင်း48ရှိတယ်ဆိုရင်မတွက်ကြည့်ရှင်ဒါဒီတစ်ခု8 bit လို့တွက်လိုက်8နဲ့7 48 bits MAC address ရှိဟုတ်ပြီနော်အဲ့တော့ဆိုပါစို့အခုဒီမှာ switch တစ်လုံးဒီ switch တစ်လုံးမှာအပေါက်24ပေါက်ပါတယ်ဆိုရင် तू ကဘာလုပ်လို့ဆိုရင်ဒီ switch ကဒီ component တစ်လုံးကဒီ port number 1ကိုချိတ်လိုက်တာနဲ့ तू ကမှတ်ထားတယ်ဒီ port number 1မှာ MAC address ဒီလောက်ရှိတယ်ဆိုပြီးမှတ်ထားတယ် okay နောက်ဒီမှာဆိုရင်နောက်တစ် component တစ်လုံးကနောက်ထပ် port တစ်ခုချိတ်လိုက်တယ် port number 2ကိုချိတ်လိုက်ဆိုရင်ဒီ switch ကသူ့ရဲ့ switch MAC address table ထဲမှာဒီ port number 2မှာဒီ MAC address table ဆိုပြီး तू မှတ်ထားတယ်အဲ့လိုနဲ့ तू ကသူ့ရဲ့ MAC address table ကို तू ကတိဆောက်လိုက်တယ်ကွန်ပျူတာရဲ့သူ့ကိုလာချိတ်တဲ့ခါကျလို့ရှိရင်အဲ့တော့ဒီမှာဆိုရင်ဒါ example ပြတာ MAC address table ဒီမှာ MAC address တွေရှိတယ် तू ကဘယ် port မှာဘယ်လောက်ဘယ်ကွန်ပျူတာတွေချိတ်ထားရဆိုပြီးတော့ဟုတ်ပြီနော်ဒါကျွန်တော် example ကျွန်တော်ပြတာ okay အဲ့လိုနဲ့ तू ကဘာလဲဆိုရင် तू ကဒီကွန်ပျူတာနေပေါ့နောက်တဲ့ကွန်ပျူတာတစ်လုံးကို तू က data တွေ packet တွေပို့တယ်ဆိုလို့ရှိရင် तू ကဘာလို့ဆိုရင် switch မှာသူ့ table မှာမှတ်ထားပြီးသားအဲ့အတွက် तू ကဘာလုပ်လဲဆိုလို့ရှိရင် okay ဒီကနေပြီးတော့ဒီကိုလာတယ် destination ကဘယ်ကိုသွားမှာလဲ source ကဒီကနေလာတယ် destination MAC address ကဒီကိုသွားရဆိုရင် तू ကသူ့ table ကို तू ကြည့်လိုက်တယ်ကြည့်ပြီးတော့အဲ့ MAC address ကဘယ်ပို့မှာရှိတယ်ဆိုလို့ရှိရင်အဲ့ပို့ကို तू က data ကို packet လွှတ်ပေးတယ်အဲ့တော့ hub ထက်တာပါလဲဆိုရင် तू က hub လိုမျိုးတွေ့ကြရပို့တဲ့အကုန်လုံးကို तू ကမပို့တော့တနည်းအားဖြင့်ပြောလို့ရှိရင် technology terms အရပြောမယ်ဆိုရင် तू က broadcast မလုပ်တော့ဘူးလို့ကျွန်တော်ကပြောလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒါ switch ရဲ့ hub အားတာတဲ့အချက်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာတိဖို့တစ်ခုကဘာလဲဆိုလို့ရှိရင် switch တစ်လုံးကပထမဆုံးဂျူလာလာနဲ့ဘာဖြစ်မလဲဆိုရင်သူ့ရဲ့ table ဒီပထမဆုံး तू က blank သူ့ရဲ့ table ထဲမှာဘာမှမရှိဘူးဟုတ်ပြီနော်သူ့ရဲ့ table ထဲမှာဘာရှိမလဲဆိုရင် तू ကexample အကြမ်းပြောရမယ်ဆိုရှင်ဘယ် MAC address ကဘယ်ပို့မှာထိထားတယ်ဆိုတာ तू ကဘာမှမရှိဘူးဘာလို့ဆိုတော့ဘယ်ကွန်ပျူတာတစ်လုံးမှမချိန်ရသေးတာအဲ့တော့ဆိုကြပါစို့ switch တစ်လုံးကိုကျွန်တော်တို့ကကွန်ပျူတာတစ်လုံးက switch ရဲ့ port number 1မှာချိန်လိုက်တယ်ဆိုပါစို့
နောက်တစ် computer လုံးက port number 2မှာချိန်လိုက်တယ်နောက် computer လုံးက port number 3မှာချိန်လိုက်တယ်နောက် computer လုံးက port number 4မှာချိန်လိုက်တယ်အဲ့တော့ဒီ switch port မှာ computer ၄လုံးချိန်ထားတယ်အဲ့တော့သူတို့ကလက်ရှိ logic မှာ computer လုံးဘာ data မှမပို့ကြသေးဘူးအဲ့ဒီခါမှာမပို့ကြသေးတဲ့အတွက် switch ကဘာလို့လဲဆိုလို့ရှိရင်သူ့မှာဘယ် port ကဘယ် MAC address ကဘယ် port မှာချိန်ထားရဲဆိုတော့ तू မသိဘူးဟုတ်ပြီနော်အဲ့ဒီချိန်မှာဆိုပါစို့ computer 1 computer ဒီ computer A ကနေပြီးတော့ port number 1မှာချိန်ထားတဲ့ computer A ကနေပြီးတော့ computer B ကိုပို့လိုက်တယ်ဆိုတော့အဲ့ computer B က port number 2မှာရှိတယ်ဆိုရင် तू ကပထမဆုံးဘာလုပ်လဲဆိုလို့ရှိရင် computer A ကနေပြီးတော့ဒီ switch ကိုပို့လိုက်တယ်အဲ့မှာ तू ကဘာလုပ်လဲဆိုရင် तू ကပထမဆုံးတော့ तू ကဘာလုပ်လဲဆိုရင်ရှိသမျှသူ့ဆီမှာ connect လုပ်ထားတဲ့အကုန်လုံး तू က packet တွေအကုန်လုံး broadcast လုပ်ရတယ်ဒီ MAC address ကမင်းလားဆိုတော့ပထမဆုံးကြည့် तू အဲ့ဒါလုပ်တယ်မဟုတ်ဘူးမဟုတ်တဲ့သူတွေက reply မပြန်ဘူးဟုတ်တဲ့သူတွေက okay ငါဒီ port မှာ connect လုပ်ထားရဆိုပြီးတော့ reply ပြန်တယ်အဲ့ခါကျလို့ရှိရင်တော့ तू ကအဲ့မှာမှတ်ထားလိုက်တယ်အဲ့ဒီလိုနဲ့ तू ကသူ့ရဲ့ MAC address တွေပဲဖြည်းဖြည်းချင်း तू ကတိဆောက်သွားတယ်အဲ့လိုနဲ့ तू ကဘာလုပ်လဲဆိုလို့ရှိရင်တဖြည်းဖြည်းနဲ့သူ့ရဲ့ MAC address တွေမှာဘယ် port က MAC address ကဘယ်ဟာ connect လုပ်ထားတယ်ဆိုပြီးတော့ तू ကသိလာတယ် okay အဲ့ဒီခါမှာနောက်ပိုင်းကျလို့ရှိရင် तू ကhub လိုမျိုးတွေ့set တဲ့အချိန်တိုင်းပို့တဲ့အချိန်တိုင်း data ပို့တဲ့အချိန်တိုင်း तू ကပုရိသမအပေါက်port ကလိုတဲ့အကုန်လုံး तू ကမပို့တော့ဘူး तू ကဒီ port ကလာတယ်ဘယ်ကိုသွားမလဲဒီ port ကိုသွားမယ်အဲ့ဆို तू switching table ထဲမှာသူ့ရဲ့ MAC address table ထဲမှာမှတ်ထားရတဲ့အတွက် तू ကသူ့ရဲ့လိုရတဲ့နေရာကိုပဲ तू ကပို့ပေးတယ်ဒါ switch ရဲ့အားသာချက် okay အဲ့တော့ network engineer တယောက်နေတဲ့ဒီ switch တွေကိုနေ့စဉ်နဲ့အမျှကျွန်တော်တွေ့ရမယ်အဲ့ switch တွေကိုကျွန်တော်တို့setup လုပ်ရမယ် implement လုပ်ရမယ်ပြဿနာတွေတွေ့လို့ရှိရင်ကျွန်တော် troubleshoot လုပ်ရမယ်အဲ့တော့ alright so ဒါ switch ပြီးသွားလို့ရှိရင်နောက်ထပ်သိရမယ့်ဟာပါလဲဆိုရင်နောက်ပိုင်းမှာ router အကြောင်းသိရမယ်ပြီးရင် collision domain ဆိုတာပါလဲသိရမယ် broadcast domain ဆိုတာပါလဲသိရမယ်အခုဆိုလို့ရှိရင်တော့ဒါ hub switch ကိုကျွန်တော်တော်တော်လေးသိလာတော့ပါပြီ alright so ဒါက switch အကြောင်း tutorial 28အဲ့တော့ RAC Technologies brought to you by thank you very much everyone and see you in the next tutorial